ဒီနေ့တော့ photo retouch လုပ်တဲ့နေရာမှာအရန်သုံးဝင်တဲ့နည်းလမ်းလေးတစ်ခုကို sharing လုပ်ပေးသွားပါမယ်။အခုဒီပုံမှာဆိုလို့ရှိရင်မျက်နှာရဲ့ဘယ်ဘက်ချမ်းနဲ့ညာဘက်ချမ်းကအလဲမှောင်မတူတာကိုတွေ့ရပါတယ်။ညာဘက်ချမ်းကအရိပ်ပိုကျတဲ့အတွက်မှောင်နေပါတယ်။ဒါကိုကျွန်တော်တို့ကညီသွားအောင်လို့ညာဘက်မှာရှိနေတဲ့အရိပ်တွေကိုဖယ်ရှားပေးရပါမယ်။အဲ့တော့အရင်ဦးဆုံး original layer ကို control ကြီးနှိပ်ပြီးတော့ပွားလိုက်ပါမယ်။ပြီးရင် channels တွေကိုသွားပါမယ်။ channels ကိုရောက်တဲ့အခါမှာ keyboard ကနေပြီးတော့ control key ကိုနှိပ်ထားပြီးတော့အပေါ်ဆုံးမှာရှိတဲ့ RGB channel ကို mouse နဲ့ click ချက်နှိပ်လိုက်ပါမယ်။ဒါဆိုရင်အခုမြင်ရတဲ့အတိုင်းပဲဒီဘက်ကပုံမှာ selection ဝင်သွားပါပြီ။ကျွန်တော်တို့ layers panel ကိုပြန်သွားပါမယ်။လက်ရှိမှာဆိုလို့ရှိရင်တော့ selection က highlight area တွေကိုဝင်နေတာဖြစ်ပါတယ်။ကျွန်တော်တို့က shadow area ကိုပဲ selection ပေးချင်တာဖြစ်တဲ့အတွက် menu တွေက select ကိုသွားပြီးတော့ inverse ကိုရွေးလိုက်ပါမယ်။အခုဆိုရင် shadow area တွေကိုပဲပြောင်းပြန် selection ဝင်သွားပါပြီ။ဒါဆိုရင်ကျွန်တော်တို့ control G နဲ့ layer အသစ်ထပ်ပွားလိုက်ပါမယ်။ပြီးရင်တော့ keyboard ကနေပြီးတော့ alter key လေးဖိထားပြီးတော့အောက်ဘက်မှာရှိတဲ့ layer marks icon လေးကိုနှိပ်လိုက်ပါမယ်။ဒါဆိုရင်ကျွန်တော်တို့ရဲ့ layer မှာ negative layer marks လေးဝင်သွားပါပြီ။ layer marks ကို select လုပ်ထားပြီးတော့မှ blending mode မှာ screen ကိုပြောင်းပေးလိုက်ပါ။ပြီးရင်တော့ toolbar ကနေပြီးတော့မှ brush tool လေးကိုယူမယ်။သူ့ရဲ့ opacity နဲ့ flow ကိုတော့ 100% ပဲထားပါမယ်။ layer mask ပေါ်မှာအလုပ်လုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ layer mask ကိုရွေးထားမှာဖြစ်ပါတယ်။ပြီးရင်တော့မျက်နှာပေါ်ကအရိပ်ကျနေတဲ့ shadow area တွေကို brush နဲ့လိုက်ပြီးတော့မှပုတ်လိုက်ပါ။အခုလိုမျိုးလင်းနေတဲ့အချမ်းကိုပါပြင်မယ်ဆိုရင်တော့ opacity ကိုလျှော့ပြီးတော့မှဖြည်းဖြည်းချင်းလိုက်ပုတ်ပေးလိုက်ပါ။စိတ်ကြိုက်နေထားရပြီဆိုရင်တော့ layer mask ရဲ့ feather ကို properties panel တွေကနေနည်းနည်းလေးတင်ပေးလိုက်ပါကိုပြင်နေတဲ့ပုံရဲ့အခြေအနေပေါ်မှာမူတည်ပြီးတော့မှလက်ရှိအနေအထားကတိတ်မလုံလောက်သေးဘူးလို့ထင်နေဆိုရင်တော့ control G နဲ့နောက်ထပ် layer တစ်ခုထပ်ပွားလိုက်ပါဒါဆိုရင်အရန်ကိုလင်းသွားပါလိမ့်မယ်ဒီအခါမှာကျွန်တော်တို့က layer ရဲ့ opacity ကို short ပြီးတော့မှကိုလိုချင်တဲ့အနေအထားရအောင် adjust လုပ်ပေးလိုက်လို့ရပါတယ်ဒါကတော့အလဲမှောင်မညီတဲ့ဓာတ်ပုံတွေမှာမှောင်နေတဲ့နေရာတွေကိုမူရင်း texture မပြောက်စေဘဲနဲ့လင်းလာအောင်လုပ်ပေးတဲ့အလွယ်ဆုံးနည်းလမ်းပဲဖြစ်ပါတယ်